မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်ဤနာမတော်အားဖြင့်ခွန်အားသင့်မြင့်စင်နှုတ်ကပတ်တော်အစီအစဉ်မှာကြိုဆိုပါရရှင်ပရမဥဆုံးဘုရားသခင်ရဲ့ခြေစော်ကိုချီးမွမ်းပါれตา၍ဆေစတက်ကြသည်ဆိုတဲ့ကောင်းခြင်းနဲ့ဒံယေလအခန်းကြီး1အငယ်18ကနေ21ကိုဆင်ခြင်သွားခြင်းပါれအငယ်20မှာရှင်ဘုရင်မေးတော်မူသမျှသောအတ္တပညာကိုထိုလူလင်တို့သည်နိုင်ငံတော်၌ရှိသမျှသောမာကုပညာရှိဗေဒင်တက်များထက်သာ၍ဆေစတက်ကြသည်ကိုတွေ့မြင်တော်မူ၏ကျွန်တော်တို့ဒီဒံယေလနဲ့ဒံယေလအနာဂတ်ကျမ်းကိုလေ့လာဆင်ခြင်တဲ့အခါမှာအဲ့ဒီအထက်မှာအဓိကအကြောင်းအရာတွေတည်းကတစ်ခုကတော့ဘုရားသခင်ကိုယုံကြည်ကိုးစားခြင်းနဲ့နာခံတဲ့လူမျိုးတော်အတွင်ဘုရားသခင်ကအစဉ်အမြဲရှိနေတော်မူခြင်းပဲဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့ဒံယေလနဲ့သူ့ရဲ့တငယ်ချင်းတွေကဘုရားသခင်ကိုယုံကြည်ကိုးစားပြီးတော့မှဘုရားသခင်ခွင့်ပြုတဲ့အစားအစာတွေကိုသာစားသုံးရတဲ့အတွက်သူတို့နဲ့ရွေတူဘာဗီလုန်လူမျိုးတွေထက်ပိုသာပိုခိုင်မြဲတဲ့ဉာဏ်ပညာတွေကိုဘုရားသခင်ကပေးခြင်းဖြစ်ပါတယ်။သုံးနှစ်ဆေ့တဲ့အခါမှာမိမဆူအုပ်ကပညာသင်ကြားခဲ့တဲ့လူငယ်အားလုံးကိုခေါ်ပြီးတော့မှနန်းတော်အထက်ကိုသွင်းပါတယ်။နေဘုကနေဇာဘုရင်ကအဲ့ဒီလူငယ်တွေကိုဆွေးနွေးမေးမြန်းပါတယ်။အဲ့ဒီခါမှာဒံယေလဟာနာနိမိရှိလာနဲ့အာစရီတို့နဲ့တူတဲ့သူတယောက်မှမရှိတဲ့အတွက်သူတို့ဟာဘုရင်အနာမှာခါစားရတဲ့အခွင့်ကိုရပါတယ်။ရှင်ဘုရင်မေးတဲ့အတ္တပညာတိုင်းကိုဒံယေလတို့ကဘာဗီလုန်နိုင်ငံတော်မှာရှိနေတဲ့မာကုပညာရှိတွေဗေဒင်တက်တဲ့သူတွေထက်သာပြီးတော့မှစင်စတက်တယ်ဆိုတာကိုနေဘုကနေဇာဘုရင်ကတွေ့မြင်တော်မူပါတယ်။ဒံယေလနဲ့တငယ်ချင်းတွေဟာသခင်ယေရှုခရစ်တော်မဿဲအခန်းကြီး10အငယ်16မှာသူ့ရဲ့တပည့်တော်တွေကိုပြောခဲ့တဲ့စကားအတိုင်းပဲတော်ခွေးစုတဲ့ကိုသူတွေကိုဆေလွတ်တယ်လို့ဆေလွတ်ချင်းခံရတဲ့သူတွေဖြစ်တယ်။သခင်ယေရှုခရစ်တော်ပြောခဲ့တယ်လို့မွေးလိုလိမ်မာပြော့မှဂျိုးငယ်လိုအစ်စ်ကင်းနေတဲ့သူတွေလည်းဖြစ်တယ်။ဒံယေလတို့ဟာ131ခုမြောက်သောစာလံအငယ်10မှာဖော်ပြထားတဲ့အတိုင်းထာဝရဘုရားကိုကြောက်ရွံ့တဲ့သဘောဟာပညာရဲ့အချုပ်အခြာဖြစ်တယ်။ပညတ်တော်တို့ကိုစောင့်ရှောက်သမျှသောသူတို့ဟာကောင်းတဲ့ဉာဏ်ရှိကြတယ်။ဂုံအတီတော်အစဉ်အမြဲတည်တည်ဆိုတဲ့အတိုင်းပဲ။ပဝန်းကျင်အခြေအနေကိုကြောက်ရွံ့ရမှာထက်ဘုရားသခင်ကိုကြောက်ရွံ့ခြင်းနဲ့ဘုရားသခင်ရဲ့ပညတ်တော်တွေကိုနာခံခဲ့တဲ့သူတွေဖြစ်တယ်။ဒါကြောင့်ဘုရားသခင်ကဒံယေလတို့ရဲ့စိတ်နှုံးအတွင်းမှာပညာကိုပေးသွင်းပေးတယ်။ကောင်းတဲ့ဉာဏ်တွေနဲ့ပြည့်စုံစေတာဖြစ်တယ်။နောက်ဒေသနာအခန်းကြီးနဲ့အငယ်26မှာဘုရားသခင်ရဲ့ရှိတော်၌တဲ့ကောင်းတဲ့သူအာဉာဏ်ပညာသိပ္ပံအတတ်နဲ့ဝမ်းမြောက်ခြင်းအခွင့်ကိုပြီးတော်မူ၏လို့ဆိုတဲ့အတိုင်းပဲဒံယေလတို့ဟာဘုရားသခင်ရဲ့ရှိတော်မှာကောင်းမွန်ခဲ့တဲ့သူတွေဖြစ်တယ်။ဒါကြောင့်သူတို့ကိုဉာဏ်ပညာနဲ့ပြည့်စုံစေခဲ့တာဖြစ်တယ်။ဆိုတော့ဒံယေလနဲ့သူ့ရဲ့တငယ်ချင်းတွေဟာဘုရားသခင်ရဲ့အလိုတော်အရာဘာဗီလုန်ဆိုတဲ့တောခွေစုအထဲကိုဆေလွတ်ချင်းခံခဲ့ရတဲ့သူတွေဖြစ်တယ်။သူတို့ဟာမွေလိုလိမ်မာခဲ့ပြီးတော့ဂျိုးငဲ့လိုအစ်စ်ကင်းနေခဲ့တဲ့သူတွေလည်းဖြစ်တယ်။နောက်ဘုရားသခင်ရဲ့ရှိတော်မှာဘုရားသခင်ကိုကြောက်ရွံ့ခြင်းနဲ့အတူပညတ်တော်တွေကိုလည်းစောင့်ရှောက်ပြုမှဘုရားသခင်ကိုပဲယုံကြည်ခြင်းအပြင်အသက်ရှင်ခဲ့တဲ့သူဖြစ်တယ်။ဘုရားသခင်ရဲ့အလိုတော်နဲ့အညီနာခံပြုမှအသက်ရှင်ခဲ့တဲ့သူတွေဖြစ်တဲ့အတွက်တပါးသူတွေထက်ဘုရားသခင်ကသူတို့ကိုစင်စသာအောင်ချီးမြှောက်ခဲ့တာဖြစ်တယ်။ဂျာနာဆင်ခြင်ခဲ့သူအားလုံးလည်းပဲဘုရားသခင်ရဲ့အလိုတော်နဲ့အညီမိမိတို့ရောက်ရှိနေတဲ့နေရာဟာဘလောက်ပဲဘုရားသခင်ကိုစန့်ကျင်နေတဲ့နေရာဘုရားသခင်ကိုစန့်ကျင်နေတဲ့သူတွေကြားထဲမှာနေနေရပါစေ။သူတို့ကိုကြောက်ရွံ့ခြင်းနဲ့အသက်ရှင်တာထက်ဘုရားသခင်ကိုသာကြောက်ရွံ့ခြင်းနဲ့အသက်ရှင်ကြဖို့ဘုရားသခင်ရဲ့နှုတ်ကပတ်တော်ကိုဝန်ခံပြီးတော့မှအလိုတော်နဲ့အညီနာခံအသက်ရှင်တတ်တဲ့သူတွေဖြစ်ဖို့ဘုရားသခင်တပါးဒီကိုသာယုံကြည်ခြင်းအပြင်အသက်ရှင်တဲ့သူတွေဖြစ်ခြင်းအပြင်လောကလူသားအမျိုးမျိုးထက်ဆင်ဆာတာတဲ့သူတွေအဖြစ်ဘုရားသခင်ကကောင်းချီးပေးနေပါစေ။အာမင်ဤခွန်အားသင့်နှုတ်ကပတ်တော်အစီအစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်လို့ဆော်အပ်ပါသည်